Communication
Now, the Mulu, you are gene, Palaiso, Vidanda's pity, poor Medjari, a pan lobby or poor and hipshit. No, the example Palaiso, the channel coding mother goes or error redemption and correction patterle, cobar. The error redemption, error correction patterle go, tap your lazy quemasoing, Amo Vidare, TVM, Tria Varime, error redemption patterle, don't receive her. Parody chess care, chef sanye, CRC, the donga, error would develop dava. No, era, all number regime. No, on a mari, even a mari, something to remove the gime, being Titari, dwell like blow the gime, being la very manile, not sadly see us in the gime. Tari alone, era digestion loader. Now go to era correction, but I got a hammy coat. No, ala, Tari Navama, the decision Java, or the channel Godima, so eh, Pramata Bangar or era yellow day, to get a banger or era correction loader, Mata Shiva. Not the era digestion, but the don't see you look yoga vale. ไอ้ตรงนี้เนี่ยมาสรุปประวัติตรงนี้เนี่ยพาราดีเชสโกอินลีลาจีอ๋อเนาะแล้วพาราดีเชสโกมาตะกะบาลุได้เลยสมมุติเอราโกดีดัดลงตาบาลุมันเนี่ยดีดัดลงได้สมมุติก็น่ะบอกว่าวิดันเนี่ยบิตดิโกทัดโตถ่ายไล่เนาะไอ้หลุมิววิดันเนี่ยบิตโกพาราดีเบสโกขอบาได้เนาะทรานสเมทลงไปดีดาริมาตัวทรานสเมทลงไปดีดาริโกตัวชักลงเลยดิซิซิไล่ดิซิซิพี่เนาะก็น่ะบอกว่าเต็นบ่ได้พาราดีเบสวิดันเนี่ยบิตโกนอกก็นี่ทัดโตถ่ายไล่ดิบาลุปูเลย ဒါအဲ့ဒါရှင်းကြည့်ဖို့သူဒီစုံစမ်းစစ်ဆေးဖို့ဖြစ်ပါတယ်เนาะအဲ့တော့ဒီ parity chart မှာလည်းတစ်ခါထပ်ပြီးတော့ထွက်ခွဲပါသေးတယ် new တွေဒါ regularity method, ပါပမာတော့နေဆရာပါလဲဆိုရင်အဲ့ဒီ parity chart ထဲရမှာ regularity ကိုရှင်းရအောင် regularity မှာခုနပြောခဲ့သလိုပဲ operandy ရှိတယ်event operandy ရှိတယ် operandy event operand parity ကဘာလို့တာလဲဆိုပုံမဲ့ဒေတာတွေမှာရှိတဲ့1ရေအတွက်တွေကိုသူကအဓိကမူတည်ပြီးရေအတွက်လိုက်ဆိုဖြစ်ပါတယ်1ရေအတွက်ကိုကြည့်ပြီးတော့အဲ့ဒီ1ရေအတွက်ကမူတည်ပြီးနောက်ဘက်မှာ0တို့မို့1 ส่งไกลดาอีเวนล่ะออลล่ะဆိုတော့ကြည့်ပါเนาะဟဲ့လားဥပမာပြပုံမဲ့ဒေတာဒီဘက်မှာဆရာတို့ကလည်းဆိုလို့ရှိရင်ဟုတ်လားเนาะပုံမဲ့ဒေတာဒီမှာဆိုကြပါသူဒေတာပေါ့เนาะဒီမှာဆိုလို့ရှိရင် 1 0 1 0 0 0 1 0 ခုနှစ်ပစ် 7 ပစ်ရှိတယ်အဲ့တော့သူ့မှာရည်ကြီးလိုက်တဲ့1ရည်အတွက်ရည်ကြီးလိုက်ကမှာ1ရည်အတွက်ဒီစုံဖြစ်နေတဲ့နှစ်ခုเนาะဒါဆိုလို့ရှိရင်သူ့ကို event parity နည်းနဲ့သာပို့မယ်ဆိုရင်နောက်ဆုံး8ပစ်မြောက်မှာဆိုတော့0ပဲထည့်လိုက်တော့မယ်နောက်ပါကျွန်တော်ဆို event နည်းနဲ့ပို့တာဖြစ်တဲ့အကြောင်းအကဲကြီးမှာ ဒီပဲ priority မျိုးကိုသုံးတယ်ဆိုရင် 1 0တို့ကိုကြည့်တဲ့အခါမှာ1 0တဲ့မှာဖြစ်နေကြမလို့အေးပေးမြောက်ကို1ထည့်လိုက်မယ်ဒီနောက်ဆုံးအေးပေးမြောက်မှာပဲအပန်း0တို့မို့1ကိုထည့်တယ်ထည့်တဲ့အခါမှာရှေ့က1 နောက်တစ်ခုကတော့ဘာလဲဆိုလို့ရှိရင်နောက်တစ်ခုကတော့ဆရာတို့ဘာလဲဆိုရင်ဒီ target priority ကဘာဒီကပရိုင်တီရှိတယ်ဟော်ရီဇွန်နယ်ပရိုင်တီရှိတယ်ဟော်ရီဇွန်နယ်ကဘာဒီကပရိုင်တီရှိတယ်အဲ့ဘာဒီကပရိုင်တီကဘာလို့မှလဲဆိုလို့ရှိရင်ဘာဒီကမှာသူကပရိုင်တီဖြစ်တယ်ထည့်ထည့်လိုက်တာရက်တန်တဲ့ဖြစ်တယ်ဟော်ရီဇွန်နယ်ကျတော့ဘာလဲဆိုရင်ဟော်ရီဇွန်နယ်မှာဒီရက်တန်တဲ့ဖြစ်တယ်ကိုထ
solution ASCII ဆိုတဲ့ character တွေအဲ့တော့ A ဆိုတဲ့စလုံးတစ်လုံးကိုဟလာဘင်းနဲ့ပြတ်မှတ်ဆိုရင်မှာခုနှစ်ဖြစ်ရှိတယ်เนาะ B1 to B7 10ဆိုတော့ဘာလဲဆိုရင်ငါလုံး1เนาะဒါကို decimal ပြောလိုက်ရင်တော့ဒါ65ရတယ် AG ရစသဖြင့် S ဆိုတဲ့လို့ပဲ110101စသဖြင့် CDI နေစသဖြင့်ရှိမယ်အဲ့တော့သူတို့ကိုပို့တော့မယ်ဆိုလို့ရှိရင်ဆရာတို့ဒီမှာဆိုလို့ရှိရင် even go sorry
ဟောရစင်တဲ့ကောဘာတိကေဟောတုံးထားပါတယ်အဲ့တော့ဒီမှာဆိုအေအတွက်เนาะဒီမှာအိပ်ပင်မြောက်မှာသူဒီ0ထည့်ထားတယ်ဘာဖြစ်လို့0ထည့်လဲဆိုဒီမှာဆိုအီဗန်ဖိုင်ဒီကိုတုံးထားတယ်1ရေအတွက်ကိုရည်ကြီးလိုက်တယ်စုံကိန်းဖြစ်နေကြမှာ0ပဲထည့်လိုက်တယ်เนาะထွန်းကောင်မဲ့ s ကိုကိုစားပြုရဆိုဒီကာရက်တာတစ်ခုကိုကိုစားပြုပါတယ်ကြောင့်မထည့်လိုက်တဲ့ဘာဒီကပ်ဖာရီဒီမှာဆိုရင်1ရေအတွက်ကိုကြည့်ပြီးတော့ဘာဒီကပ်ဖာရီဒီမှာဆိုရင်ထည့်လိုက်တဲ့အပန်းဖြစ်သည့် Channel code di ma shi de priority chess ke di kona shin pya lite even priority of priority horizontal vertical priority ko lela tong tat pi de ka ma tu lu ko sa kaot chet cha me bo no a lo di ma blo twa bi kaot chet cha de ka ma twa bi yo twi ya de le so lo shin yin no di priority chet ma bo no di bit error ga no di on nan ma so lo shin yin no pyadana ma shi error ko song san nai အကဲဒီမှာအော့နံပါတ်ဘုံနဲ့အီဗန်နံပါတ်ဆိုလို့ရှင်တော့ဆရာတို့ကလည်းဆိုရင်เนาะဒီဘစ်အဲရာကိုစုံစမ်းဖို့အစင်မပြေဘူးဟောဒီမှာနမူနာကြည့်လိုက်ပါပေါ့เนาะဒီမှာဆိုရင်ပုံမဲ့ခရိုက်တာเนาะဒီမှာရှိတဲ့ EAC2 เนาะဒီလိုမျိုးနဲ့သွားပါအဲ့တော့ရစီဘာဘက်ကပြန်ရမယ်ရစီဘာဘက်ကပြန်ရကမှာနောက်ဆုံးလုံးသူကြည့်ပါပေါ့เนาะနောက်ဆုံးလုံးအပန်းလို့ရလုံးသူကြည့်မှာနောက်ဆုံးလုံးเนาะနောက်ဆုံးဝမ်းဖြစ်နေတယ်ဆိုလို့ရှင်ရှေ့မှာဝမ်းရည်တယ်မဖြစ်ရနော်ဟဲ့လားနောက်သွားအီဗန်ဖိုင်ဒီကိုတုံးတာနောက်ဆုံးလုံး0ဖြစ်တဲ့ဆိုရင်ရှေ့မှာဝမ်းရည်တယ်စုံဖြစ်ရမယ်နော်စစ်တယ်နောက်ဆုံးလုံးဝ
ပါလေဆိုရင်အဲ့ဒါရှိသွားပြီအဲ့ဒီလိုမျိုးနေဆရာတို့ပါလေဆိုရင်ဒီ event foreign ဒီ operand ဒီမှာဆိုရင်ပို့တယ်ဒေတာတွေမှားရင်းမှုရှိမရှိဆိုတာကိုဆရာတို့ပါလေဆိုရင် ဝမ်းနေရာမှာဆိုတော့ဒီမှာဆိုရင်0ဖြစ်သွားတာပေါ့အကဲဒီမှာနှစ်နေရာမှားခဲ့ပြီเนาะနှစ်နေရာမှာဒီမှာဝမ်းနေရာမှာဒီမှာပို့လိုက်တဲ့1သလုံးနေရာမှာဒီမှာ0ဒါဖြစ်ခဲ့မယ်ဆိုရင်နောက်ဆုံးကလည်း0ဖြစ်နေတယ်မှားတာက2နေရာနောက်ဆုံးတစ်နေရာဟောဒီတတိယမြောက်နေရာမှားခဲ့တယ်ဆိုရင်နောက်ဆုံးကလည်း0ဖြစ်နေတယ်ချိန်မှာကြည့်ကြမှာ1ရွေးကလည်းနှစ်ခုတည်းပဲဖြစ်တယ်ဆိုရင်
ကောက်ချက်ချတာပါလေနောက်တစ်ခုဒီပါ horizontal body ကဒါတကယ်ပို့မဲ့ origin data ခုနပစ်တွေခုနလိုပေါ့နော်သူပြောင်းလိုက်တယ်ဝိုင်းရီတဲ့စုံမဝကြည့်ပြီးတော့ body ရဲ့ priority base တွေ horizontal priority base တွေသူထည့်လိုက်တယ်ထဲကမှသူဒီခုနလိုပဲနောက်ဆုံးလုံးကိုကြည့်ပြီးတော့ error ပါလားမပါလားကြည့်မယ်error ပါခဲ့ပြီဆိုရင်ဘယ်နေရာပါလဲဆိုတာကိုကျွန်တော်ဘယ်မှာပြန်ကြည့်မလဲဆိုရင်ဒီ horizontal priority base တွေကိုပြန်ကြည့်ရင်ဆိုလို့ရှိရင
ဆုံးဆန်းသိရှိနိုင်မှာဖြစ်ပါတယ်เนาะဟုတ်လားเนาะဒါပါလို့ဆိုရင်ဟောရဲကျင်တဲ့ပါဠိကမှာဆိုလို့ရှိရင်တော့ဘယ်ဘစ်နေရာမှားလာလေဘစ်ကနေရာဘယ်နဲ့ဘစ်မြောက်မှားလာလေအဲ့တော့ဘီယံပိုဇီရှင်း 1 ဘစ်တွေကိုလည်းအရင်ဖိုင်လို့ရသလိုပဲပိုဇီရှင်းလည်းအရင်ဖိုင်လို့ရတယ်တကူတော့ရှိပါတယ်သူ့မှာလည်းဘစ်ကတကူတည်းမမှားခဲ့ပြင်းနဲ့ဆာဗေဘစ်တာအဲ့ဒါဖြစ်ခဲ့မယ်ဆိုရင်တော့သူဒီလေအခုလိုမျိုးစုံစမ်းဖို့မလွယ်ကူတော့ပါဘူးเนาะဘစ်တစ်ဘစ်တည်းမှားခဲ့ရဆိုရင်တော့စုံစမ်းဖို့လွယ်ကူတယ် တပိတ္တပုံပြီးမှားခဲ့ရဆိုရင်တော့စုံစမ်းဖို့ရတယ်သူဒီမလွယ်ကူတော့ပါဘူး။ဟုတ်ပြီဒါဆိုလို့ရှိရင်ဆရာတို့ဒီ channel ကုတ်တီပါပေါ့เนาะအဲ့ဒါဒီတက်ရှင်းရဲ့အဲ့ဒါ correction မှာအဲ့ဒါဒီတက်ရှင်းအဲ့ဒါရှိမရှိစုံစမ်းတယ်ပထမဆုံးနည်းဖြစ်တယ် priority chess အကြောင်းကိုဆရာတို့ဒါရှင်းပြခြင်းဖြစ်ပါတယ်။